ရှိခရဘုရားနာမနဲ့ညီကိုမတော်များအားလုံးမင်္ဂလာပါဗျာ။တင်တို့ရဲ့ခန္ဓာစိတ်ဝိညာဉ်ပေါင်းပေါ်မှာဘုရားသခင်ရဲ့ကောင်းကြီးမင်္ဂလာကြွယ်ဝစွာသုံးလောင်းတက်ရောက်ခံစားပါစေ။ဆရာမြတ်ဆွေပေရှာနဲ့ကြိုဆိုပါရစေ။ဆရာမြတ်ဆွေပေရှာ Saturday Night Bible Study စနေညသမချမ်းစာလေ့လာခြင်းအစီအစဉ်ကနေပြီးတော့ကြိုဆိုပါရစေ။နှုတ်ကပတ်တော်ကိုခံယူတည်ဆောက်ဖို့အတွက် online ပေါ်ကနေပြီးတော့မှဆရာမြတ်ဆွေ page ကိုဝင်ရောက်ကြည့်ရှုတဲ့ညီကောင်တော်များအားလုံးသခင်ရှိခိုးတော်ဖခင်နိုင်မှာလေကြိုဆိုပါရစေ။နှုတ်ကပါတော်ဖြင့်သင်တို့ဘောင်းပေါ်မှာဖခင်သခင်ကောင်းချီးမင်္ဂလာတက်ရောက်ပါစေ။အာမင်။ဒီညမှာကျွန်တော်နှုတ်ကပါတော်ကနေအတူတကွဆင်ခြင်တိဆောက်ဖို့နဲ့လေ့လာဖို့အတွက်ဝင်ခခြင်းတဲ့အရာကတော့ပဋိညာဉ်တရားနှစ်ပါး။ဟမ်။ပြီးခဲ့တဲ့ပတ်ကကျွန်တော်စနေနေ့မှာအတူနေနေမှာတဲ့နော် covenant and lord ဗရိညင်နဲ့ပြည့်ညက်တရားဆိုတာဝင်လာခဲ့တယ်နော်ဒီဘက်မှာဆက်ပြီးတော့ဝိညာဉ်တော်ဖော်ပြတဲ့အတိုင်းဒီဗရိညင်တရားနှစ်ပါးကိုဝင်လာခဲ့တယ်ဆိုတော့ဟိဗရဲဆရာကဟိဗရဲကျမ်းမှာဘာကျမ်းစာတစ်ချက်ကိုကျွန်တော်တို့တွေ့ရလဲဆိုဟိဗရဲဆရာအပြင်ဘုရားသခင်ပြောထားတဲ့နှုတ်ကပတ်တော်ကဧဘရဆရာခန်းကြီး၈အငယ်73ကိုကျွန်တော်ဖတ်ပါမယ်နော်ဧဘရ8:73ပဋိညာဉ်တရားသစ်ဟူ၍မိတ်တော်မှုသည်တွင်ပထမပဋိညာဉ်တရားကိုဟောင်းစေတော်မူ၏ရွေ့လျော၍ဟောင်းသောအရာမည်သည်ကကွယ်ပြောက်ခြင်းသို့ရောက်လူနေသည်တဲ့ဆရာဒီမှာဘာတွေ့ရဆိုပဋိညာဉ်တရားနှစ်ပါးတွေ့ရတယ်ပဋိညာဉ်တရားသစ်ရဲ့အဲ့ဒီပရိညာတရားသစ်လို့ဘာလို့ပြောလဲဆိုရင်အရင်ပရိညာတရားကိုပထမပရိညာတရားကိုဟောင်းစေတော်မူတယ်တဲ့အဲ့တော့ပထမပရိညာတရားဟောင်းကဘာဖြစ်သွားလဲဆိုရင်ပရိညာတရားဟောင်းဖြစ်သွားတယ်နောက်ပေါ်တဲ့ပရိညာတရားကပရိညာတရားသစ်ဖြစ်လာတယ်နော်ဆိုတော့ဟောင်းရွေ့လျော့၍ဟောင်းသောအရာမြည်ဒီကကွယ်ပြောက်ချင်းသို့ရောက်လူနေသည်ဆိုတော့ပထမပရိညာတရားတည်းဟုသောပရိညာတရားဟောင်းဟာကွယ်ပြောက်သွားတယ်ဆိုတဲ့သဘောတက်ရအောင်ဒီချမ်းစာကိုကြည့်တဲ့အခါမှာအဲ့တော့ဗရိညာတရားနှစ်ပါးရှိတယ်ဗရိညာတရားဟောင်းတယ်ဗရိညာတရားသစ်ဆိုရင်ဗရိညာတရားဟောင်းဆိုတာဘာလဲနော်ဗရိညာတရားသစ်ကဘာလဲကျွန်တော်တို့ဒီနေ့ကြည့်အောင်အဲ့တော့လော်လော်ကူကူနဲ့နော်တော်တော်များများထင်နေသလိုအားဆရာဓမ္မဟောင်းချမ်းစာကတော့ဗရိညာတရားဟောင်းပေါ့ဓမ္မသစ်ကတော့ဗရိညာတရားသစ်ပေါ့ဒီလိုမဟုတ်ဘူးနော်နော်ဟုတ်ဘူးပြညတ်ရဲ့သဘောချိန်ချင်းနဲ့ဆိုင်တဲ့အရာပြညတ်ရဲ့သဘောမလုံမနေရမပေးမနေရမတောင်းမနေရမထဲ့မနေရမပြောမနေရဆိုတဲ့ပြညတ်သဘောတင်းနဲ့လှုပ်ခိုင်းတဲ့လှုပ်တဲ့အရာတွေအားလုံးကပြညတ်တရားဟောင်းမယ်အဲ့ဒါကပြညတ်တရားဟောင်းရဲ့သဘောတဘာဝထဲမှာပါတယ်နော်အဲ့ကြမလို့ပရိညာတရားဟောင်းကပြညတ်တရားကိုအခြေခံတယ်ပြညတ်တရားကိုအခြေခံတဲ့ပရိညာတရားဟောင်းသည်ဓမ္မဟောင်းမှာများစွာတွေ့ရသလိုဓမ္မသစ်ဒီနေ့ကျေးဇူးတော်ကာလကြီးထဲမှာလဲအသင်းတော်ခေတ်ကြီးထဲမှာလဲပြညတ်နဲ့အသက်ရှင်နေရင်ပရိညာတရားဟောင်းမယ်ကျမ်းစာရဲ့ပြညတ်မောရှေအဖင်ဘုရားသခင်ပေးတဲ့ပြညတ်တော်ပြညတ်တရားအသင်းတော်ရဲ့ပြညတ်ဂိုင်းကနာရဲ့ပြညတ်လူရဲ့ပညာအသိအဖွဲ့ရဲ့ပညာဝိနည်းအထုံးအဖွဲ့ထုံတန်းစင်လာအဲ့ဒီအရာတွေနဲ့သွားနေရင်အဲ့ဒါပြဉ္ဉံတရားဟောင်းနေမှာပဲရှိသေးတယ်နော်ပဋိဉ္ဉံတရားသေးဆိုလွတ်ချင်းနေမှာသွားတယ်ဟာလေလုယဘုရားကနာမှာဘုန်းကြီးပါစေပြဉ္ဉံတရားသေးရဲ့သဘောကလွတ်ချင်းပေးတယ်ပြဉ္ဉံတရားဟောင်းကချီနှောင်တယ်ဘရင်ညံတရားဟောင်းကချီနှောင်ပြီးတော့ချုပ်ထားတယ်ဘရင်ညံတရားသစ်ကလွတ်ပြီးတော့လွတ်မြောက်စေတယ်ဘရင်ညံတရားဟောင်းကတောင်းဆိုတယ်ဘရင်ညံတရားသစ်ကပေးဆက်တယ်ဘရင်ညံတရားဟောင်းကလှုပ်ခိုင်းတယ်ဘရင်ညံတရားသစ်ကလှုပ်ပေးတယ်ဘရင်ညံတရားဟောင်းကအမိတ်အာနာနဲ့ခိုင်းစေတယ်ဘရင်ညံတရားသစ်ကမြတ်တာဂယုနာနဲ့နှိုးဆော်တယ်သွေးဆောင်တယ်ဟာလေလုယာပရိညာတရားဟောင်းကစီရင်ခြင်းမှာအဆုံးသတ်တယ်စီရင်ခြင်းနဲ့သွားတယ်ပရိညာတရားသစ်ကလွတ်ခြင်းနဲ့သွားတယ်
ပရိညာတရားဟောင်းကစီရင်ပြီးသေခြင်းမှာအဆုံးသတ်တယ်ချိန်ချင်းအမင်္ဂလာနဲ့ပရိညာတရားတစ်ကအသက်ရှင်ခြင်းမှာဝင်စားစေတယ်ဟာလေလုယာအဲ့တော့ပရိညာတရားနှစ်ပါးရှိတယ်ပရိညာတရားဟောင်းနဲ့ပရိညာတရားသေပရိညာတရားသစ်ပေါ်လာတဲ့အခါအရင်ပရိညာတရားကဟောင်းသွားပြီဟောင်းဖြစ်သွားပြီဟောင်းသောအရာသည်ရွေ့လျော့၍ကွယ်ပြောက်ချင်းသို့ရောက်လူနေသည်တဲ့အခန်းငယ်အခန်းကြီးခုနှစ်အငယ်၁၈၁၉ကျနည်းနည်းလေးပို့ပြီးပြတ်သားတယ်ဧဖြဲဩရစာအခန်းကြီးခုနှစ်အငယ်၁၈၁၉နော်ပြညတ်တရားသည်အဘဲသူကိုမြစုံလင်ချင်းသို့မပို့နိုင်သည်ဖြစ်၍ရှိပညာတရားဟောင်းသည်အာမရှိအကျိုးကိုမပေးနိုင်သောကြောင့်ပယ်ရှင်းခြင်းသို့ရောက်ရ၏ပညာတရားဟာအဘယ်သူကိုမျှစုံလင်ခြင်းသို့မပို့နိုင်ပညာတရားဘုရားသခင်ချပေးတယ်ပညာတိချမ်း၄ချမ်းရှိတယ်ထွန်မြော်ရဟုပြရတော်လေရတရားဟောရအချက်ပေါင်း614ချက်ရှိတယ်လို့ Thomson Chain Reference Bible မှာလေ့လာလို့ရတယ်အသေးစိတ်ဆိုရင်ပညာထောင်ပေါင်းချီလိုက်မယ်ပြီးတော့ပညာတော်ဆိုတာတည်တဲ့10ပါးရှိတယ်ဒါပေမဲ့အဲ့ဒီပညာတရားတွေကလှုပ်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 ကျင့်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 ဒါဒီလိုမလုပ်နဲ့ဒီလိုလှုပ်လှုပ်တာတောင်မှဒီလိုလှုပ်ဒီအောင်မလုပ်နဲ့ဒါအောင်လှုပ်မင်းဒီလိုလှုပ်ရင်ဒီလိုစင်ချင်းခံရမယ်နော်ဒီလိုကျင့်ချင်းခံရမယ်နော်ဒါအောင်လည်းမလုပ်ရင်မင်းဒီလိုစင်ချင်းခံရမယ်လှုပ်ရင်လည်းစင်ချင်းခံရမယ်မလှုပ်ရင်လည်းစင်ချင်းခံရမယ်ပညာရဲ့သဘောကမလှုပ်ပါနဲ့ဆိုတာကိုလှုပ်ရင်စင်ချင်းခံရမယ်လှုပ်ပါဆိုတာကိုမလှုပ်ရင်စင်ချင်းခံရမယ်တိုက်တာလှုပ်လောက်ရင်လဲစီရင်ခံရမယ်မလောက်ရင်လဲစီရင်ခံရမယ်မလောက်ပါနဲ့ဆိုတာကိုမလိုက်နိုင်ရင်စီရင်ခံရမယ်လောက်ပါဆိုတာကိုမလိုက်နိုင်ရင်စီရင်ခံရမယ်အပညာသဘောပဲနော်ဘယ်ဘက်လဲလဲမလွတ်ဘူးတကယ်တော့ပညာတော်ဆယ်ပါကျွန်တော်တို့တပါးမှမလိုက်နိုင်ပါဘူးဒါကြောင့်ပြည့်ရှိပညာတရားဟောင်းသည်အဘယ်သူကိုမျှပညာတရားသည်အဘယ်သူကိုမျှစုံလင်ချင်းတို့မပို့နိုင်သည်ဖြစ်၍လူကပညာတရားနဲ့စုံလင်ဖို့ကြိုးစားလေလေပညာရဲ့ချီနှောင်ခြင်းအောက်မှာရောက်လေလေပဲပညာကိုကျင့်နိုင်ဖို့ကြိုးစားလေလေပညာပြီးပြီးတော့ဝင်လေးပင်ပန်းနေလေပဲအာကျွန်တော်တို့ကတော့လောပိတယ်လို့ခေါ်တယ်လောပိလောပိတာတော့မဟုတ်ဘူးလောအဲလေတပူလောအဲ့ဒီလောပညာပြီးတာလူပေါ်မှာပြီးတာနော်တပင်ပြီးတာလူပြီးတာဟောဒီဝါဒီဟာအစာဥပြီးတာပြိုကျတာအာလောပိတာဒီနေ့ခရန်နေများစွာလောပိနေတယ်ပင်ပန်းလိုက်တာအသက်တာကကြိုးစားလိုက်ရတာအောင်မလေးမတို့နဲ့မမီးနဲ့မကင်နဲ့မစမ်းနဲ့အမလေးထိတော်မထိရဲဘူးဆိုတာမျိုးနော်အာသူတော်ကောင်းဖြစ်အောင်ကြိုးစားလိုက်ရတာအောင်လဲမအောင်မြင်ပါဘူးတကယ်တော့ဘသူမှစုံနေခြင်းကိုမပို့ဘူးလေပညာတရားကအဘယ်သူကိုမျှစုံနေခြင်းတို့မပို့နိုင်သည်ဖြစ်၍ရှေးပညာတရားဟောင်းသည်အာမရှိအကျိုးကိုမပေးနိုင်သောကြောင့်ပယ်ရှင်းခြင်းတို့ရောက်ရပြီပယ်ရှင်းခြင်းရောက်သွားပြီပညာကိုအားကိုးတဲ့လူတွေတော့ဝမ်းနေစရာပဲကိုအားကိုးတဲ့ပညာကြီးကပယ်ရှင်းခြင်းခံရပြီတဲ့အရှုံးမလို့ပညာသဘောနဲ့အသက်ရှင်သမျှပညာသဘောနဲ့လှုပ်ဆောင်သမျှပညာသဘောနဲ့ပေးလှူသမျှပညာသဘောနဲ့ပါဝင်သမျှပညာသဘောနဲ့ဝေငှ့သမျှပညာသဘောနဲ့ရှောက်လန်းအသက်ရှင်သမျှအရာအလုံးသည်ပရိညာတရားဟောင်းထဲမှာပဲရှိတယ်။လွတ်ချင်းမရှိဘူး။ချီနှောင်ချင်းခံရတယ်။ကောရင်သောရစာဒုတိယစာအခန်းကြီး3အခန်းငယ်6မှာစံစာကပြောလဲ။ပရိညာတရားသိဤဆရာဖြစ်နိုင်သောအစွမ်းတတ္တိကိုဘုရားသခင်သည်ငါတို့အားပေးတော်မူ၏။ထို့သောဆိုသောကျမ်းဟောင်းတရားကိုမဆိုလို့ဝိညာဉ်တော်တရားကိုဆိုလိုဤကျမ်းဟောင်းတရားသည်အသက်ကိုတတ်တတ်ဤဝိညာဉ်တော်တရားမူကားရှင်စေတတ်ဤတဲ့အေးဗျာကျမ်းဟောင်းတရားပြည့်ညက်ကအသက်ကိုတတ်တတ်တယ်ပရိညာတရားကတော့အသက်ကိုရှင်စေတယ်တဲ့နော်ဆိုတော့ကျမ်းဟောင်းတရားထဲမှာပါရှိလဲပြည့်ညက်တရားရှိတယ်ဘုရားခင်ပေးတာပါအဲ့တော့ဘုရားခင်ပေးတော့မောရှိအပြမောရှိလက်ထဲမှာဘုရားခင်ပေးတဲ့အရာပဲဒါပေမဲ့ဘုရားကတကယ်တော့တော့ဒီပညာကိုပေးရတဲ့ရည်ရွယ်ချက်ရှိတယ်နော်တကယ်ဆိုရင်နော်ဘ
ယောက်ကံပညာကိုပေးရတဲ့ရွယ်ချက်ရှိတယ်။မင်းတို့ငါ့စီကိုလာခြင်းနဲ့မင်းတို့ငါနဲ့အဆက်အသွယ်ရခြင်းနဲ့မင်းတို့ငါ့ကိုကိုးကွယ်ဝတ်ပြုခြင်းနဲ့ကဲကြည့်ရောအဲ့ဒီမှာကြည့်ငါ့ရဲ့ဖြောက်မှတ်ခြင်းငါ့ရဲ့တန်ရှင်ခြင်းငါ့ရဲ့ဘုံကြီးခြင်းငါ့ရဲ့မြင့်မြတ်ခြင်းငါ့ရဲ့စုံလင်ခြင်းအဲ့ဒီလောက်ရှိတယ်နော်။မင်းတို့အဲ့ဒီလောက်ကိုလိုက်နိုင်မလားချပြလိုက်တယ်။ပညာတရားကိုချပြလိုက်တယ်။ဘုရားသခင်ဘလောက်ထိတန်ရှင်လဲဘုရားသခင်ဘလောက်စီစုံလင်လဲဘုရားသခင်ဘလောက်ထိစုံဖြောက်မှတ်တယ်လဲဘလောက်ထိဖြောက်မှတ်တယ်လဲဖျားသခင်ဘလောက်ထိမြင့်မြတ်တယ်လဲဖျားသခင်ဘလောက်ထိဘုံကြီးတယ်ပြည့်ရတယ်တရားကိုကြည့်ထိလို့မရဘူးနော်ကတ်လို့မရဘူးနော်မောရှိမင်းတို့လူတွေအားလုံးပြောအဲ့ဒီတောင်ထဲဝေးဝေးနေအောက်မှာရစ်ဘူးစော့ပြီးအဲ့ဒီတောင်ချန်စီယုတ်ခတ်လူမပြောနဲ့တရိတ်ဆန်တောင်မှသူ့အတူမတိဘဲနဲ့စကြက်ပြောက်ပြီးလာထိရင်တရိတ်ဆန်မှာအသိတတ်ဟာကြောက်စရာကြီးနော်ဘလောက်ဖျားသခင်တန်ရှင်ချင်းအထိမခံရွှေပကံပေါ့ဗျာနော်ပြောမယ်ဆိုရင်ပြညာပေးမဲ့တောင်အဲ့တော့ကာရာချန်စီယုကယောရှုနဲ့မောရှိတဲ့ယောရှုကတောင်ကလတ်တောင်ကလတ်ဆိုတာတောင်ရဲ့အလယ်တဝက်အဲ့မှာထားခဲ့ထားခဲ့ပြီးတော့မောရှိတောင်ပေါ်တက်သွားခေါ်တဲ့အရာမှာသီနာတောင်သီနာတောင်ဘုရားသခင်ကောင်းရံနေမီးအားဖြင့်ဆင်းသက်တာတောင်တစ်ပြင်လုံးမှာအဝေးရချင်းမီးလောင်တယ်လို့ပဲနော်နော်အခုဒီတမချန်းစာဘူမိဗေဒပညာရှင်တွေကဒီတိနာတောင်ပြန်တွေ့တဲ့အခါတိနာတောင်ရဲ့ထိပ်ပန်းကမိကျွမ်းတာတဲ့ပုံစံဖြစ်တယ်လို့သူတို့မှတ်တမ်းတင်တယ်နော်ပြန်တွေ့ရလေးလာတွေ့ရှိတယ်ဆိုတော့အဲ့တော့ဒီအပေါ်မှာကြတောင်ပေါ်မှာဘုရားသခင်မိုးတိမ်ရအပြင်ဘုံတော်ဆင်းသက်ပြီးတော့ဘောရှေကိုပြောပြီးတော့မှကြောက်ပြားပေါ်မှာကြောက်ပြားကမာကြောခြင်းခက်ထန်ခြင်း disobedient နော်အဲ့ဒီပုံမှာမီးလက်ညိုးတယ်မီးနဲ့ပညာတရားမီးနဲ့ရေးတာနော်မီးလက်ညိုးတော့ ਨੇ ဘုရားခင်ကိုယ်တိုင်ရေးပြီးပေးလိုက်တယ်ပေးလိုက်တယ်လိုက်လားလူတွေကလိုက်နာလားပညာတရားကိုပညာတော်ကိုလိုက်နာလားပထမဆုံးပညာတော်ကပါလဲငါမတပါအခြားသောဘုရားမကိုးကွယ်ရဒုတိယပညာကပါလဲရုပ်တုစင်တီကိုကိုဖို့မလုပ်ရဥမချဝတ်မပြုရမကိုးကွယ်ရတောင်ပေါ်မှာအဲ့ဒီပညာတွေကိုပေးနေတာနော်ဟိုမှာတောင်အောက်မှာဣသေလလူမျိုးတွေဘာလုပ်နေပြီလဲเออเอาโมชิตะโดราจาลาบีกว่าไอ้ตะโดราโมชิมาบาผิดมันโหมาญี่ปุ่น40လို့ပြောတယ်လေโมชิလဲအော်ဆီယာနော်ဖះနဲ့တွေးနေရတော့ဖះနဲ့မိတ်သာဖွဲ့နေရတော့အသက်ရှင်တော်မူသောဖះခင်အနန္တတကောရှင်ထာဝရဖះနဲ့တွေးနေရတော့သူကလဲဘိုက်စာလို့စာမန်းမသိပင်မန်းလို့ပင်မန်းမမသိနွမ်းနဲ့လို့လွမ်းနဲ့မမသိရက်40ဖះခင်နဲ့အာရပြုတ်နေတာပြညာတရားတွေကိုခံယူနေတာရောက်ကပြောတာသူ့ကိုဘလို့ဝစ်ပြရမလဲဘလို့ရစ်ဘူးဆိုတော့ဘလို့လို့အမလို့ခံယူနေတာပြင်တော့10ပါပါဝင်အားလုံးတောင်မတက်တော့မရှိဘာဖြစ်ပြီလဲငါတို့မသိဘူးကွာငါတို့ရှေ့မှာသွားရတဲ့ဖခင်ငါတို့ကိုဥဆောင်တဲ့ဖခင်ငါတို့ဖို့လှုပ်ပေးပါဒီတဲ့လေးမျိုးဝိုင်းပြီးတော့တောင်းဆိုဆန္ဒပြအဲ့တော့အားလုံးကကဲမင်းတို့မှာရှိတဲ့နှထောင်းနေမိမနဲ့နှထောင်းနေလဲဆွဲတဲ့စားတွေငါမင်းတို့အဝတ်မှာရှိတဲ့ရွှေတွေချွတ်ယူလာခဲ့ကွာအကုန်ချွတ်တညပေါ်ရွှေနွားတငယ်ရုပ်ထုဆွဲပြီးတော့မိထဲမှာထဲထွက်လာနွားတငယ်ရုပ်ထုထုပြီးတော့ကိုယ်ခွယ်နေပြီဟိုမှာပေးတဲ့ပညာတရားတောင်အောင်မရောက်သေးဘူးတောင်အောင်မှာအဲ့ပညာတရားကိုချုပ်ဖောက်နေပြီကဲပညာရဲ့သဘောကအဲ့ဒါပဲပညာနဲ့လူရဲ့သဘောကအဲ့ဒါပဲလူကမလုံနဲ့ဆိုရင်လှုပ်ပြီးသားနော်လှုပ်ပြီးသားအဲ့ခါကျတော့လုတ်ပြီးသားဆိုတော့မမမယုဒုစင်မကိုကကိုကပြည်ရမယ်ငမရွာချသောပြမကိုကကိုကပြည်သားပဲကျန်တဲ့ຢာတွေချုပ်ပေါက်ပြည်သားပဲຢာအလုံးအကုန်လုံးဒီကောင်မောင်မအဲ့တော့ဖျားခင်ကမင်းတို့စောက်ကြီးမင်းတို့လိုက်နာကြီးမင်းတို့စောက်ရှောက်ကြီးမင်းတို့နာခံကြီးမရဘူးလေအီအောင်ပေးတာဖျားခင်ရည်ရွယ်ချက်ကအချက်နဲ့ချက်ရှိတယ်နံပါတ်1က तू ဘလောက်မြင့်မြတ်လဲ तू ဘလောက်စုံနေလဲ तू ဘလောက်တန်ရှင်လဲ तू ဘလောက်ဖြောင့်မတ်လဲ तू ဘလောက်ဘုံကြီးလဲဘုရားသခင်စံချိန်စံညွှန်ကဘလောက်ကြီးရှိလဲပြလိုက်နံပါတ်1နံပါတ်2မင်းတို့ဒီအရာကိုမလိုက်နိုင်ဘူးနော်ဆိုတာသိအောင်လို့ဘုရားကပြေးလိုက်တယ်ဒါပေမဲ့လူအရာကိုစူးစားလူအရာအဖြစ်ဘုရားသခင်စီရောက်မယ်လို့ထင်လူအရာအဖြစ်ဖြောင့်မတ်ခြင်းရမယ်လို့ထင်လူအရာအဖြစ်ကောင်းချီးရမယ်လို့ထင်ဒီကံပါဝင်လူတိုင်းကပညာရဲ့သဘောတွေနဲ့ဆူတောက်ကြတာပညာရဲ့သဘောတွေနဲ့လှုပ်ဆောင်ကြတာပညာရဲ့သဘောတွေနဲ့ချင်းချောက်ချင်းအခံသေးတယ်အဲ့တော့ဟေ့ပညာကတောင်ပေါ်မှာပေးနေတာဟိုမှာတောင်အောက်မှာကခုံတောက်စား
အဲ့မှာရှင်နောင်းတကယ်ရုပ်ထုနာသူတို့ကជីချက်ပေါ့ပြန်ပြစီချင်းရောက်နေပြီ။ဟောရှိမင်းစင်းသွားစင်းသွားဟိုမှာလူတွေអော်နေတယ်ကြွကြော်တန်ငါကြားတယ်။ဟောရှိကကိုတော့စစ်တိုက်တဲ့တန်လည်းမဟုတ်ပါဘူး။အောင်တန်လည်းမဟုတ်ပါဘူး။ရပါတယ်ကိုတော့စစ်တိုက်တဲ့စစ်တော်သူကခေါင်းဆောင်ဆိုတော့စင်းရမလေ။အောင်တန်ကြွကြော်တယ်ဆိုရင်လည်းဟိုမှာစစ်လာဝိုင်းလို့လားတိုက်ပြီးလို့လားသူကစင်းရမှာပါ။ကိုတော့မဟုတ်ဘူးဆိုတော့ဆိုလျှင်ဖျားမိုးရှာဖျားနဲ့ဆက်နေခြင်းသေးတယ်။စမိမိတာဖွဲ့ကျင်သေးတယ်ဟောလာဖျားနဲ့တဲ့ဖျားကမဟုတ်ဘူးမင်းစင်းသွားဘောရှိစင်းသွားယောရှုမေးဟာတောင်ချေလဲရောက်တွေ့တည်တဲ့အချိန်မှာအားလုံးကျွန်တော်ကျမ်းစာမှာဖတ်မြောက်ကျမ်းမှာကျွန်တော်ပြောတော့ဒီရအောင်အခုကိုရင်သူဟာပြောနေတာအဲ့တော့မောရှိဘာလို့လဲဟာမင်းတို့ကွာဒီမှာပြညတ်တရားယူလာတော့မရှိသေးတယ်မင်းတို့ကဘလို့ဖြစ်လို့အဲ့ဒီရုပ်ထုကိုကိုယ်ဝယ်ရတာတော့အားလုံးဘလို့ဖြစ်တာလဲအားလုံးကလည်းကိုရောလူတွေကကျွန်တော်အကြီးကျယ်ဟမ်ဗါလဲဟမ်တောက်ဆိုတယ်ဆန္ဒပြတယ်ကျွန်တော်လည်းဘာလို့မှမသိဘူးသူတို့ရွှေတွေချုပ်ပြီးတော့မမီးတဲ့ထည့်လိုက်တာအဲနွားသခင်ရုပ်တုထွက်လာတယ်တကယ်တော့မဟုတ်ပါဘူးသူကညစ်နဲ့နွားပုံနွားရုပ်ပုံဆွဲပြီးတော့သူလှုပ်တာပါနော်စင်ကြေးပေးတာပေါ့အပြစ်ကိုဖုံးတာပေါ့ထားလိုက်ပါတော့အဲ့တော့မောရှိဘာလို့လဲဒီပြညတ်ကိုချိုးပလိုက်တယ်နော်ပြညာကစပေးကလေးကကျိုးပဲ့သွားပြီစပေးကလေးကပျက်စီးသွားပြီစပေးကလေးကိုကမလိုက်နာနိုင်တော့ဘူးဒီချောက်ပြားနဲ့ပြောက်ချိုးပလိုက်တယ်တဲ့နွားတငယ်ရုပ်ထုကိုလေညညချေထူထောင်အမောက်ပြောင်းလို့ရေနဲ့ဖြော်လာတော့ကြအော်ဟေးသေးလားလူမျိုးတောက်ခိုင်းနေတဲ့ပြညာကမတည်ဘူးနော်မတည်ဘူးအဲ့ဒီနေမှာမောရှိက challenge လုပ်တယ်စိန်ခေါ်တယ်ကဲမင်းတို့အဲ့ဘက်မှာ12မျိုးကွာဣသေလလူမျိုး12မျိုးငါဒီဘက်မှာတယောက်တည်းထာဝရဘုရားဘက်မှာဘသူရက်မလဲရက်မယ်ဆိုတဲ့အမျိုးထွက်ခဲ့အနောက်မှာလာတန်းစီ12မျိုးတဲ့နေလေဝိအမျိုးသား1မျိုးပဲထွက်လာနော်ဘာလို့လဲတော့မသိဘူးအဲ့ဒီကနေစပြီးလေဝိအမျိုးသားလဲရေဘရောကြီးချိမြောက်ချင်းခံဖို့တည်းဖြစ်လာတော့တာပဲရသခင်ဟာလေဝိအမျိုးသား1မျိုးမောရှိရှင်မှာလာရကျန်တဲ့လူတွေတက်ထဲဝင်သွားစကန်ချာနော်မောရှိရကဲမင်းတို့တယောက်ကိုဒါနဆင်ကိုင်တက်ဒီဘက်တကားဝါနေဟိုဘက်တကားဝါထိဖြတ်လမ်းမှာတွေ့တဲ့သူတက်မင်းတို့ဒီနေ့ဘုရားသခင်ရှေ့မှာဘုရားသခင်ဘက်မှာယက်တီမယ်လို့ဘုရားသခင်ရှေ့မှာကိုကိုကိုမင်းတို့ကဘာလို့လဲဝမ်းမြောက်စွာဂုဏ်ယူစွာနော်ကိုကိုကိုယက်တီတဲ့အတွက်ဘုရားသခင်ဘက်မှာမင်းတို့ယက်တီကြောင်းကိုသတ်သိပြုအဲ့ဒါနဲ့လေဝီသားတွေတက်ကိုဖြတ်ဒါနဆင်းစီကိုင်တမ်းမှာတွေ့တယ်လူတက်ပတ်ထဲမှာဣသေလလူမျိုး3000တည်သွားတယ်ကျန်းစာပြန်ဖတ်ကြည့်ထွက်မအောင်ကျွန်တော်ပြောတော့ဘူးအတိအကျသိတယ်ကျွန်တော်မပြောတော့ဘူးကိုယ့်ကိုပြန်ရှာဖတ်ကြည့်3000တည်သွားတယ်ဟေးနောက်ကျရင်ဓမ္မသစ်ကာလမှာကျေးဇူးတော်ကာလမှာဗတိညင်တရားဟောင်းဖြစ်သွားမယ်ပြညတ်တရားကိုရတဲ့အချိန်တနည်းအားဖြင့်ပထမဗတိညင်တရားကိုရတဲ့အချိန်မှာလူ3000တည်သွားတယ်ကျန်းဟောင်းတရားသည်အသက်ကိုတတ်တတ်ဤအသက်ကိုတတ်တတ်ဤလာရာလာရာအကျန်းဟောင်းတရားနဲ့လုံးနဲ့ခြာလေလိုက်ပြီးတကယ်တော့မလိုက်နိုင်ပါဘူးเนาะတရားသခင်တို့အိတ်စတန်အပါလေအနစ်စင်နစ်စင်နစ်စင်အပြည့်ခွင့်လို့ချင်း license ဝင်တနည်းတစ်ခါ license ဝင်တယ်လို့ပေါ့ဟုတ်လားเนาะတနည်းခြာတနည်းချိန်လားအသက်20လုံးနဲ့ယောက်ျားဤသေးလားလူမျိုးအားလုံးတဲတော့တကားဝရှိမှာအကုန်တန်းစီပြီးရက်အိုက်မှာနွားတငယ်ဟာနောက်ပြီးတော့မှသောတငယ်ယူလာနော်နောက်တကယ်နှစ်ကောင်အပြစ်ဖျားရစ်အတွက်တကောင်မိရှွေရရစ်အပြစ်ဖျားရစ်အတွက်တကောင်တောမှာလွတ်မဲ့လွတ်လပ်လာအတွက်တကောင်အဲ့ဒီမတိုင်ခင်မှာအာရုံနဲ့သူ့ရဲ့သားတွေယေဘရိတ်တွေအတွက်တကောင်အသောတငယ်တကောင်အရင်သက်နော်ငါပြီးတော့ယေပူဇော်အာယေဘရိတ်မင်းအာရုံကယေပူဇော်ခြင်းအမှုကိုအသင်ရှင်းဆုံးထားနာတဲ့ဒီတဲတော်မှာလေအသင်ရှင်းဆုံးထားနာတဲ့ဒီရောက်အသွေးကိုသွန်းလာဘာမှခက်ခဲစီတာမရှိပဲပြန်ထွက်လာရင်โอเคဒီတရားလိုမျိုးအားလုံးတစ်နှစ်အပြစ်လွတ်ခြင်းခွင့်ရတယ်ပြန်နောက်နှစ်ကျရင်လာပြန်ပြီးတော့အပြစ်လွတ်ခြင်းလာပြန်ခံစိတ်ကလေးနွားကလေးအသွေးသုံးမကလေးရဲ့ပြာကဘလို့လို့လူရဲ့အပြစ်ကိုတကယ်တမ်းဆိုလူရဲ့အပြစ်ဘလို့လို့လွတ်စေနိုင်မှာလဲမလွတ်စေနိုင်ပါဘူးဘုရားသခင်ကတီးတန့်ခွင့်လွတ်ပေးတာအဲ့ဒီဟာသူတို့ကိုလောက်ရအနေနဲ့ပဲပြတာဒါကတကယ်တမ်းကဘာလဲဆိုတော့ဟိုးမှာဟိုးမှာကားရိုက်ကားရိုက်အောင်ကြုံပြနေတာ
တစ်ချိန်ကျရင်သားတော်သခင်ယေရှုခရစ်တော်ဖခင်ကငါတို့အားလုံးရဲ့ကိုစားမင်းတို့အားလုံးရဲ့ကိုစားငါဆယ်လွတ်လိုက်မယ်ကားတိုင်းမှာဒီရစ်ကောင်တို့ပဲအသေးခံပြီးအသွေးသွင်းမယ်နော်ဆိုတာကိုအိုးကားတိုင်းကိုရှစ်ရှုနေတာမိမောင်းထိုးနေတာ for what တမဟောင်းကရှစ်ကိုပြနေတာတကယ်တော့နွားလေးတက်တယ်အသွေးသွင်းလောင်းတယ်မိရှုတယ်ပြနေတိုးလေးတက်တယ်အသွေးသွင်းလောင်းတယ်မိရှုတယ်အဲ့ဒီဟာကလူရဲ့အပြစ်ဘလို့လွတ်လွတ်နိုင်မှာလဲတကယ်တမ်းဆိုရင်ဘုရားသခင်တသက်အပြစ်လွတ်လို့ဘုရားသခင်ဘက်ကခွန့်လွတ်လို့ဘုရားသခင်ဘက်သင်မုန်းချေလို့ဘုရားသခင်ဘက်ကအပြစ်ခွန့်လွတ်ခြင်းပေးလို့ဒါလင်းလူဟာအပြစ်လွတ်ခွင့်ရတာဖြစ်တယ်ဟာလေလုယာအာမင်လောတတ်လို့မဟုတ်ဘူးအသွေးသွင်းလို့မဟုတ်ဘူးဟိုနော်ဒီတိုးတတ်လို့မဟုတ်ပါဘူးတိုးချောင်မဟုတ်ဘူးဘုရားသခင်ဘက်ကတီးတဲ့ဒါလေးကတော့လုံရအနေနဲ့ဘုရားသခင်ဆော့ဆော့ပြောတဲ့ကားတိုင်းကိုညွန်ပြချင်တယ်မိမောင်းထိုးချင်တဲ့အတွက်လွတ်ခိုင်းတာဖြစ်တယ်အာမင်ဒါပေမဲ့ဝန်နေစရာစောစောနှုတ်ကပတော်ကျမ်းစာဖော်ပြသလိုပဲကျမ်းဟောင်းတရားတည်အသက်ကိုတတ်တတ်ဤတဲ့အဲ့ဒီပြည့်ညတ်တော်ကိုရလာတဲ့နေ့ပရိညာတရားဟောင်းကြီးစတဲ့အစပြုတဲ့နေ့မှာလူ3000သေသွားတယ်လာခဲ့ပြီအဆက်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 လာဓမ္မဟောင်းကျမ်းပြီးသွားတော့သခင်ရှိခိုးတော်ဗျာလောကမှာလူစားတိခံယူကြွဆင်းလာတယ်3နှစ်ခွဲအမှုဆောင်ပြီးတော့မှကားတိုင်းမှာတက်အသေးခံအသေးသွန်းတင်ချိန်မှာမြုပ်နှံခြင်းကိုခံ300မြောက်တဲ့နေ့မှာရှင်ပြန်ထမြောက်ထမြောက်တော့မူသောကိုယ်ခန္ဓာနဲ့မြေကြီးပေါ်မှာရက်ပေါင်း40နေတပည့်တော်တွေကိုအင်္ဂလိပ်တရားဟောဖို့အတွက်သရှင်တော်ဝိညာဉ်ကိုစောက်ဖို့အတွက်မှာသွားပြီးတော့ကောင်းရင်တက်ကြွသွားကောင်းရင်တက်ကြွသွားပြီး10ရက်ကြာတဲ့အခါဒါပြီးသရှင်တော်ဝိညာဉ်တော်ဖရားရဲ့ခေသရှင်တော်ဝိညာဉ်တော်ပြလက်ထက်စွန့်ဆန်အုပ်စိုးလှုပ်ရှားဖို့အတွက်ဝိညာဉ်တော်ဆင်းသက်လာတယ်။ပင်တေကုတ်တေဘွဲနေ။တမန်တော်ရှင်ပေတမန်တော်ဖြစ်လာမဲ့ရှင်ပေတရုနဲ့တကွ120သောတပည့်တော်တို့ဟာဂျေရုရှလင်မြို့အလဲအထက်ခန်းမှာစူးပြီးဆူတောင်းနေတဲ့အချိန်ဆယ်ရက်ဆာရှောင်ပြီးဆူတောင်းနေတဲ့အချိန်လေပြင်းမုန်တိုင်းကဲ့သို့သောအတန်ရောက်လာပြီးတော့သူတို့ဘုံမှာသရှင်တော်ဝိညာဉ်တော်တက်ရောက်တယ်မီးရှာကဲ့သို့ကွဲပြားသောရှာတဲ့ခေါင်းပေါ်မှာတီးပြီးတော့အမျိုးမျိုးသောဘာသာစကားကိုဟောပြောတော့တာဟာလူတွေကအော်အများကြီးလူတွေကထောင်လဲချီအများကြီးဟာအော်နေကြဘလို့ဖြစ်တာလဲဒီလူတွေဂါလီလဲလူတွေပဲဘာဖြစ်လို့ငါတို့လာခဲ့တဲ့နေရာကသူတို့ကပြပနေလာတာလေအဲဂျူးတွေကပြပနေလာတာဒီပွဲလာခံတာပတ်တခါပွဲအစတစိမ့်မဲ့မုံပွဲပင်တေကုတ်တွေပွဲလာခံတာအဲ့ခါကျတော့ဟာဘလို့ဖြစ်တော့ငါတို့လာတဲ့နေရာကစကားကိုသူတို့တတ်တာလဲတမန်တော်နှစ်မှန်တော့ဒါတော့လားဆိုတော့အဲ့ရန်နေအဆက်ကြည့်လိုက်ရင်နောက်ဆုံးဒီအရာကိုအကြောင်းပြုပြီးတော့ရှင်ပေတရုကတရားထပြီးဟောတာဒီလူတွေကိုတယောက်ကပြောတာလေလက်ကားပါဒီကောင်လေးစပြည့်မူးနေတာပါကွာတဲ့အဲ့ပံပေတရုကထလာပြီးတော့ညီကိုတို့မင်းတို့လည်းဂျူးတယ်ငါတို့လည်းဂျူးတယ်အခုမနေ့3ချက်ဒီမနေ့9နာရီပဲရှိသေးတယ်ဘယ်သူကစပြည့်ရတော့လဲထုံးစံရှိလားမရှိပါဘူးအေးအဲ့လိုပဲငါတို့လည်းစပြည့်မတော့ဘူးမင်းတို့လည်းစပြည့်မတော့ဘူးငါတို့လည်းစပြည့်မတော့ဘူးပဲထုံးစံမရှိဘူးမနေ့စောရေးရှိသေးတယ်ဒီအရာကပရိုဖက်ယောလာဟောဘူးတဲ့အရာဖြစ်တယ်နောက်ကလာမှာငါဝိညာဉ်ကိုငါသုံးလောက်မယ်လူမျိုးတကားတို့ဘောမှာငါဝိညာဉ်ငါသုံးလောက်မယ်ငါအမှုဆောင်ရွက်တဲ့ယောက်ျားမိန်းမတွေဘောမှာငါဝိညာဉ်ငါသုံးလောက်မယ်ဘိသိက်ကိုသုံးလောက်မယ်အသက်ကြီးတဲ့လူတွေအိမ်မက်ယူပါယုံမြင်မက်ကြလိမ့်မယ်အသက်ငယ်တဲ့လူကယူပါယုံရလိမ့်မယ်ဓာရီရလိမ့်မယ်ဒီယာတွေပြောရင်းနဲ့အချောင်းပြူဒီယာကိုအချောင်းပြူပြီးတော့အေဝင်ဂရိတရားယေရှုခရစ်တော်ရဲ့အသေးခံခြင်းမြောက်နှံခြင်းထားဆောင်ခြင်းအေဝင်ဂရိတရားဟောလိုက်တာဝိညာဉ်တော်စင်သက်ကြွလာတဲ့နေ့မှာတော့လူအောင်တောင်ပြောင်းလဲပြီးတရက်ထဲနှစ်ချင်းခံသိမ်းဝင်လာတယ်။ဟာလေလုယာ။ထို့သို့ဆိုသောကျောင်းတရားကိုမဆိုလို့ဝိညာဉ်တော်တရားကိုဆိုလို့ဤ။ကျောင်းတရားသည်အသက်ကိုတတ်တတ်ဤဝိညာဉ်တော်တရားမူကားရှင်စေတတ်ဤ။တကယ်ပရိညာတရားဟောင်းဖြစ်သွားမဲ့ပြည့်ညက်တရားကိုရတဲ့နေ့မှာလူ3000တေခဲ့တယ်မောရှင်လက်ထက်မှာခမောင်းချမ်းမှာသို့တော်အခုပရိညာတရားတစ်ကိုအာမခံပေးသောအသွေးရဲ့ရှင်ယေရှုခရစ်တော်တက်ကြွသွားပြီးတော့ဝိညာဉ်တော်တရားဖြစ်လာတော့မယ်သရှင်တော်ဝိညာဉ်တော်ဆင်းသက်လာတဲ့ပရိညာတရားသစ်စတင်နဲ့နေ့မှာလူ3000ခရစ်တော်၌ကြောင်းလဲလာပြီးတော့ဝိညာဉ်ရေးရအသက်ရှင်သက်လာတယ်တနည်းပြတေခြင်းကနေရှင်ခြင်းကိုကူးပြောင်းလာတယ်အဲကြောင့်ဝိညာဉ်တော်တရားကအသက်ကိုရှင်စေတတ်တယ်ဟာလေလုယာ
ပညာတရားကမျောလင့်ချက်ကိုသိစေတယ်ပညာတရားကအသက်ရှင်တန်မှုကိုရပ်တန့်စေတယ်သိစေတယ်ဝိညာဉ်တော်တရားကမျောလင့်ချက်ကိုရှင်တန်စေတယ်ဝိညာဉ်တော်တရားကအသက်ရှင်တန်မှုကိုရှင်စေတယ်လျှော်လန်းမှုကိုရှင်စေတယ်ပညာတရားကဘုရားခင်ရှင်မှာထပ်တစ်ခုကိုမှမားနဲ့မားရတဲ့ဒိတ်ဒဲသေးတာပဲမိကြပြီးတော့ယေဘုယျတောင်လဲသေးတယ်နော်ဝိပ္ပယ30မှာဆိုရင်အာရုံရဲ့သားနှစ်ယောက်နာဒတ်နဲ့အဘိဟုသွားထိတယ်မိကြပြီးလဲသေးတယ်ဒါဝိတ်ပရိညာသက်တာကိုသွားတယ်သွားတယ်တယ်ဓမ္မရာဆိုရင်ပရမနာဒုတိယဆောင်မှာဆိုရင် sorry ဒုတိယဆောင်မှာဆိုရင်ဩစာနဲ့အဟိဩလဲအောင်နဲ့ဩစာပရိညာသက်တာကိုသွားထိတယ်ဘုရားသခင်ဆီကမိကြပြီးသေးတယ်အဲ့ဒါပြညာရဲ့သဘောအသက်ကိုတတ်တတ်တယ်ဒါပေမဲ့ဝိညာဉ်တော်တရားကတော့ပရိညာတရားတက်ကတော့အသက်ကိုရှင်စေတယ် hallelujah amenအဲဝလီတရားကိုကြားနာဝိညာဉ်တော်တရားကိုလက်ခံသောသူတိုင်းကသာဝရအသက်ရရှိခံစားပြီးတော့ဝိညာဉ်ရဲ့အသက်ရှင်သန်ခြင်းကိုရတယ်။အာမင်။တခြားမလို့ရှေးပညာတရားဟောင်းကအာမရှိအကျိုးကိုမပေးနိုင်တဲ့အတွေ့တဲ့ဟလား။ပယ်ရှင်းခြင်းကိုခံရတယ်။ဒါပေမဲ့အဲ့ပယ်ရှင်းခြင်းကိုခံရပေမဲ့အဆက်ပြောလေဒီပြည့်ဆရာကဒီပြည့်ခုနှစ်နော်။ဒီခုနှစ်ခန်းငယ်18 19ပညာတရားသည်အဘယ်သူကိုမျှစုံလင်ခြင်းသို့မပို့နိုင်သည်ဖြစ်၍ရှေးပညာတရားဟောင်းသည်အာမရှိအကျိုးကိုမပေးနိုင်သောကြောင့်ပယ်ရှင်းခြင်းသို့ရောက်ရ၏သို့တော်လည်းတာ၍မြတ်သောမျှော်လင့်ခြင်းအခွင့်သည်နေရာကျ၏ထိုမျှော်လင့်ခြင်းအပြင်ငါတို့သည်ဘုရားသခင်ထံတော်သို့တိုးဝင်ချဉ်းကပ်ရကြ၏အာမင်ပညာတရားကဘယ်သူကိုမှလူကိုဘယ်လိုမှစုံလင်ခြင်းမပို့နိုင်တဲ့အတွက်ပယ်ရှင်းခြင်းခံရပြီဒါပေမဲ့အဲ့ဒီပယ်ရှင်းခံရတဲ့ပညာတရားနေရာမှာပရိညာတရားဟောင်းနေရာမှာသာ၍မြတ်သောမျှော်လင့်ခြင်းကလာကြတယ်အခွင့်အရေးပြန်လာရတယ်အဲ့ဒီသာ၍မြတ်သောမျှော်လင့်ခြင်းအခွင့်နဲ့ငါတို့ကဘုရားသခင်ထံတော်တိုးဝင်ချဉ်းကပ်ပြီးတော့ဘုရားကိုကိုးကွယ်ရတဲ့အခွင့်ရတယ် hallelujah ဘာမျိုးလဲတဲ့အငယ်အကြီးရှစ်ဒီပြောဥစ္စာခန်းကြီးရှစ်အခန်းငယ်6မှာကျွန်တော်ဖတ်ပြမယ်ဒီဥစ္စာခန်းကြီးရှစ်ခန်းငယ်6ထိုဘာရပါယေရှုသည်ပါ၍မြတ်သောဂတိတော်တို့၌တည်သောပါ၍မြတ်သောပရိညာတရားဤအာမခံဖြစ်သည်နှင့်အညီပါ၍မြတ်သောဝိပုခြင်းအခွင့်ကိုရတော်မူ၏ပါ၍မြတ်သောအရာ၃မျိုးယေရှုခရစ်တော်အပြင်ရတာ၃မျိုးဗါလေပါ၍မြတ်သောဂတိတော်ပါ၍မြတ်သောပရိညာတရားပါ၍မြတ်သောကိုးကွယ်ဝိပုခြင်းဟာလေလုယာသောမာရဘာယေရှုသည်ตาရွေ့မြတ်သောဂရိတော်တို့၌တည်သောตาရွေ့မြတ်သောပရိညာတရားဤအာမခံဖြစ်သည်နှင့်အညီตาရွေ့မြတ်သောဝိပုခြင်းအခွင့်ကိုရကြရတော်မူ၏ထိုရှင်သခင်ယေရှုခရစ်တော်အဖြစ်ပရိညာတရားသည်အာမခံဖြစ်သောထိုရှင်သခင်ယေရှုခရစ်တော်အဖြစ်ကျွန်တော်တို့ဟာตาရွေ့မြတ်သောဂရိတော်ตาရွေ့မြတ်သောပရိညာတရားသည်ตาရွေ့မြတ်သောဝိပုကိုယ်ကိုယ်အခြင်းခွင့်ကိုရတယ်သမဟောင်းမှာတာမန်လူကဘယ်သူမှအိုက်တဲတော်တွေဝင်ခွင့်မရှိဘူး။ဗိမာန်တော်ရဲ့အတွင်းဆုံးတဲကိုဘယ်ယေဘရဟိမဝင်ခွင့်မရှိဘူး။ယေဘရဟိမင်းကြီးတပါးပဲဝင်ခွင့်ရတယ်။ဗိမာန်တော်တန်ရှင်းရဌာနတဲ့တဲတော်တန်ရှင်းရဌာနတဲ့ကိုယေဘရဟိအမှုဆောင်တဲ့ယေဘရဟိတွေပဲဝင်ခွင့်ရတယ်။လူပရိသတ်တွေအပြင်မှာကနားပြင်မှာတဲတော်တကားဝမှာဗိမာန်တော်ဖြစ်လာတော့ဗိမာန်တော်ရဲ့ကနားပြင်မှာသူတို့ယစ်ပူဆိုပဲယစ်ကောင်းလေးကိုယေဘရဟိကိုအအာဘီရော်ရဲတို့စအောင်နေရယေဘရဟိကသူလှုပ်ရှားရှိတာအားလုံးလို့အတွေ့အသောသွန်းလောက်ပြန်ထွက်လာโอเคဟာလစ်တနေ့ဂျေဇရချီမောယာယေဘရဟိကိုအာချီလောယာယေဘရဟိကိုအာသွန်းလောင်းပူဆော်တကယေဘရဟိကိုအာဦးတီယေဘရဟိကိုအာသူတို့ကဝေးဝေးရနေပဲမျောမြင်ပြီးတော့မှနေရတာပြီးတော့တခြားနေရာမှာမရဘူးနော်အကုန်ပြန်လာဂျေရုဆလင်အကုန်ပြန်လာရှီလောမြို့ယောရှုလက်ထက်ကဆိုရှီလောမြို့ပေါ့နောက်ပိုင်းမှာဂျေရုဆလင်အိမ်မှာတော့ဖြစ်လာတာအက်သီယိုပီအမဟိုအီသီယိုပီးယားအက်သီယိုပီးပြန်နေဂျေရုဆလင်ကြီးလာပြီးတော့ကိုယ်ကဟုတ်ပြူတာနော်ဒါပေမဲ့သူကနော်ဒီနှပုံးလိန်ဖြစ်နေတဲ့အတွက်ဟုတ်လားတရုတ်လူဟိုတရုတ်ကားတွေမှာဂုံဂုံပေါ့လေဟိုမှာအက်သီယိုပီးဒီမှာသူကမိဖုရားရဲ့အမတ်ဆိုတော့နော်ဆိုတော့အထက်ဝင်ခွင့်မရသူကသူများလူတောင်မှဂျေဘရဟိတ်ဒါမှကတ်ခွင့်မရခလိုက်ပါတော့အားပြောချင်တာပြန်လာဘယ်အဖြစ်ဖြစ်ပြန်လာဘယ်အဖြစ်ဖြစ်လာပင်တေကုတ်တွေပွဲနေမှာလဲအဲ့ဒါပဲအပီပီပကိုရောက်နေဒစ်စပိုတာအဲ့ဒီဒီပတ်ရောက်ဂျူးတွေကပွဲခံဖို့အတွက်ထာဝရဘုရားပွဲကိုလက်ခံဖို့အတွက်ဂျေရုဆလင်ကိုပြန်လာရတာအဲ့ဒီမှာပင်တေကုတ်တွေနေနဲ့မိပြီးတော့
ပြောရင်တော့သူတို့ကျေးဇူးတော်တက်တက်ခံစားလိုက်ရတာပေါ့ဗျာ။နော်ဝိညာဉ်တော်ဆင်းသက်တဲ့နေမှာပေတုတရားဟောခြင်းကိုနှားထောင်ပြီးပြောင်းလဲသွားတာ။လူ3000နောက်တစ်ဖက်လူ9000အဝေးရနေလား။ဒီတနေရာပဲဝိပ္ပယရာဒီနီလန်တိုင်းပဲအထဲမဝင်ရဘူး။ငနှချင်းဆိုင်ခွင့်မရောက်တိုက်ရိုက်မဟုတ်ဘူးတဆင့်ကန်နှစ်ဆင့်ကန်ယေဘရိပြိုကိုအယေဘရိပြိုကမှာအရာကိုစစ်စစ်အကုန်ဟုတ်ကဲ့ယေဘရိဂျီကိုပဲပေးယေဘရိဂျီကမှာအရာအသွေးသွန်းလောက်ရစ်ဘူးသောရသခင်ရှိမှာသွားသွန်းလောက်ပါ၍မြတ်တော်ဂရီတော်ကပါလေငါတီလဲကက်ကာလာကုံတိတိုင်အောင်တင်တို့နဲ့အတူအစစ်မပြတ်ရှိမယ်အီမာနွေလာHallelujah. Amen. ตาล้วยမြတ်တော်ဂရီတော်ခဏနေလာဦးမယ်။ตาล้วยမြတ်တော်ပရိညင်တရားကဘာလဲ။ထိုအရှင်သခင်ယေရှုခရစ်ဘုရားသွန်းလောင်းတော်မူသောအသွေးတော်အဖြစ်ထာဝရကာလအပြည့်လွတ်ခြင်းရတဲ့ထာဝရကာလစုံလင်ခြင်းရတဲ့ထာဝရကာလပြည့်စုံခြင်းရတဲ့ထာဝရကာလတန်ရှင်းခြင်းရတဲ့ထာဝရကာလဘုန်းအသေးကိုရတယ်။ Hallelujah.သမဟောင်းမှာပြည့်ညတ်တရားအဖြစ်ပြတယ်ဘုရားသခင်ရဲ့ဘုံဘုရားသခင်ရဲ့စုံလင်ခြင်းပြည့်စုံခြင်းတန်ရှင်းခြင်းစင်ကြယ်ခြင်းအဲ့ဒီအရာတွေကိုထိုးရှင်းသခင်ယေရှုခရစ်တော်ပြင်ငါတို့ကထာဝရကာလတိရရှိတာဖြစ်တယ်ဟာလေလုယာအဲ့ဒါတာ၍မြတ်တော်ဗတိညင်တရားရဲ့အာမခံသမဟောင်းမှာဘယ်လူမှအဲ့ဒီစံချိန်စံညို့ကိုမရဘူးလေကတ်လို့မရဘူးသို့တော်ထိုးဗတိညင်တရားသည်အသွေးတော်ဝိညာဉ်တော်တရားအားဖြင့်ယေရှုခရစ်တော်ရဲ့အသွေးတော်အားဖြင့်ကျွန်တော်တို့ကတော့ဘုရားခင်တန်ရှင်တော်မူသည့်အတိုင်းကျွန်တော်တန်ရှင်တော်မူ၏ခရစ်တော်တန်ဆုံနေတော်မူသည့်အတိုင်းကျွန်တော်ဆုံနေတော်မူ၏ခရစ်တော်အပြစ်လွတ်တော်အပြစ်ကင်းတော်မူသည့်အတိုင်းကျွန်တော်အပြစ်ကင်းလေ၏ခရစ်တော်ပြည့်စုံသည့်အတိုင်းကျွန်တော်ပြည့်စုံလေ၏ထိုယေရှုခရစ်တော်အားဖြင့်ဆုံအပြစ်လွတ်ရသောအပြစ်ကင်းဆင်ရသောဖြောင့်မတ်ရသောတန်ရှင်ရသောဆုံလင်ရသောအခွင့်ကိုရတယ်ဟာလေလုယာအာမင်အဲ့ဒါပါ၍မြတ်သောပရိညင်တရားသည်ပါ၍မြတ်သောဝိပုခြင်းပါလေ။ဖျောက်ခင်သည်နံဝိညာဉ်ဖြစ်တော်မူ၏။ဖျောက်ခင်ကိုကိုယ်တော်သူတို့သည်နံဝိညာဉ်နှင့်၎င်းသစ္စာနှင့်၎င်းကိုယ်ဝေရမည်။အချင်းမိမ့်မှငါစကားကိုယုံတော့ဤတောင်တို့လည်းမလား။ယေရုရှလင်မြို့တို့လည်းမသွားပဲ။ခမည်းတော်ကိုကိုယ်ဝေရသောအချိန်ကာလသည်လာ၍ယခုပင်ရောက်ဆဲရှိ၏။ရှင်ဝံထွန်းချံခန်းကြီး၄မှာရှမာရိမြို့ရှုခါနယ်ရှမာရိအမျိုးသမီးကိုသခင်ယေရှုကပြောတဲ့အခါမှာအင်္ဂလိပ်ပြောတဲ့အခါမှာသခင်ယေရှုက "तू သခင်ဖြစ်ကြောင်း तू အသက်ကြီးဖြစ်ကြောင်း"ပြောတဲ့အခါမှာတသက်ခံတဲ့အခါမှာဒီအရာကိုထည့်ပြောသွားတာ။အခုကျွန်တော်တို့ဂျေရုဆလင်ကိုသွားစရာမလိုဘူး။နောက်ဆုံးပြောမယ်။လူတွေတတ်မှတ်နေတဲ့ဗိမာန်တော်လို့ပြောတဲ့ဖျားချောင်းကိုသွားတာတော့ပြဿနာမရှိဘူးသို့တော့ဖျားเจ้าမာမမဟုတ်ဘူးဘယ်နေရာမှာမဆိုးဘယ်အခြေအနေဘယ်အချိန်ခါဘယ်လိုပုံစံမျိုးနဲ့မဆိုးထိုအသက်ရှင်တော်မူသောဘုရားသခင်ကိုဝိညာဉ်အပြင်ကြိုက်တဲ့နေရာကြိုက်တဲ့အချိန်ကြိုက်တဲ့ပုံစံနဲ့ကိုယ်ခွေဝိပုရသောအခွင့်ရရှိခံစားရတာဖြစ်တယ်ဟာလေလုယာအာမင်အဲ့လိုပြောလို့ဘုရားเจ้าမလိုဘူးမိသားရမလိုဘူးလို့ကျွန်တော်မပြောပါဘူးနော်ဗိမာန်တော့ကျွန်တော်မပြောဘူးနော်အဲ့ဗိမာန်တော့မဟုတ်ဘူးချက်အတင်းတော်အစာဘူးဘလောက်ကြီးရဲ့ဟာကြီးဖြစ်ဖြစ်ဗိမ္မာန်တော်မဟုတ်ဘူးအဲ့ဒါချက်ပဲအတင်းတော်အစာဘူးပဲချက်ပီဒင်းအတင်းတော်အစာဘူးဗိမ္မာန်တော်ကဒီမှာစစ်မှန်တဲ့ဗိမ္မာန်တော်ကဒီမှာဒါကြောင့်မလို့ကိုကိုယ်ဘာမှကိုကိုယ်ရမလဲဗိမ္မာန်တော်ဘာကိုကိုယ်ရမလဲအဲ့ဒီဗိမ္မာန်တော်ကဝိညာဉ်တော်ကိန်းဝင့်နေတယ်အဲ့ဒီဝိညာဉ်တော်ကိန်းဝင့်နေတဲ့ဗိမ္မာန်တော်တွေကထောအသက်ရှင်တော်ဘုသောဖျားကိုဝိညာဉ်အဖြစ်တာ၍မြတ်တော်ကိုကိုယ်ရခြင်းအခွင့်ကိုရတာဖြစ်တယ်ဟာလေလုယာဘုရားခင်တော်ဘုန်းကြီးပါစေပြောနေတုန်းကိုဖော်ပြခြင်းခံရတယ်ဗျာ။ hallelujah ဝိညာဉ်တော်ဖျားနာမဘုန်းကြီးပါစေ။ချီးမွမ်းပါれ hallelujah တပည့်အောင်ပါလား။ဟိုတခါမှမလား။ဘီယာဆိုင်ထဲမှာလား။ဘီယာခမ်းမှာမှာဘီယာဆိုင်ထဲမှာပြောလို့ဟိုဘီယာတော့တောက်တာတော့မဟုတ်ဘူးပေါ့လေ။နော်။ဘီယာခမ်းမှာထဲမှာလား။ဘယ်နေရာမှာလဲ။ဘယ်နေရာကရုံးခန်းထဲမှာလား။အိမ်ထဲမှာလား။အိမ်ခန်းထဲမှာလား။ဘယ်နေရာမှာလဲ။အဲခန်းမှာလား။ဘယ်နေရာမှာမဆိုဘလို့ပုံစံနဲ့ဖြစ်ဖြစ်ဘယ်လိုအခြေအနေမျိုးမှာမဆိုအဲ့ဒီအသက်ရှင်တော်မူသောဘုရားခင်ကိုဝိညာဉ်သက်ရှင်တော်သူသည်ဒီဗိမာန်တော်နာဝိညာဉ်အားဖြင့်ကိုးဝယ်ရသောတာ၍မြတ်သောကိုးဝယ်ရသောအခွင့်ရတယ်ဟာလေလုယာ
ဲ့တော့တကယ်လို့ကျွန်တော်တို့ကပြညတ်တရားအဖြစ်ဖွားမြင်ပြညတ်တရားအောက်မှာဖွားမြင်ပြညတ်တရားနဲ့အသက်ရှင်ပြညတ်တရားနဲ့ကျင်လေပြညတ်တရားနဲ့သွားလာတဲ့သူတွေကကျွန်ရဲ့သဘောကျွန်ရဲ့သဘောပြညတ်တရားကကျွန်ဝဲမွေးတယ်ကျွန်ဝဲဖွားမြင်တယ်ကျွန်ခံရတယ်ဒါပေမဲ့ပရိညာတရားတစ်ထဲမှာလွတ်မြောက်စွာအသက်ရှင်တာကသားရဲ့သဘောကျွန်တော်ဖတ်မယ်ဂလာတိဩရစာအခန်းကြီး၄အခန်းငယ်24ဂလာတိဩရစာအခန်းကြီး၄အခန်းငယ်24ကနေစပြီးတော့ကျွန်တော်ဘယ်ထိဖတ်မလဲဆိုရင်အောက်နားထိပေါ့ဗျာနော်အဲ28ထိဖတ်မယ်ဂလာတိဩရစာအခန်းကြီး၄အခန်းငယ်24ရနေ28ထိထိုအကြောင်းအရာကိုပုံပမာအားဖြင့်ဆိုတော့ထိုမိမ့်မှနှစ်ယောက်ကပရိညာတရားနှစ်ပါးကိုဆိုလိုသည်ဟာဂရအမည်ရှိသောမိမ့်မှဒီဟူသောပရိညာတရားတစ်ပါးသည်တိနာတောင်ပေါ်မှစီရင်၍ကျွန်များကိုဖွာတတ်သောတရားဖြစ်၏ဟမ်အကြောင်းမူကဟာဂရသည်အာရဗ္ဗီ၌ရှိသောတိနာတောင်ဖြစ်၏ယခုရှိသောယေရုရှလင်မြို့နှင့်တူ၏မိမိသားများနှင့်တကွကျွန်ခံရ၏တိနာတောင်ပေါ်မှာမောရှိအပြင်ရခဲ့တဲ့ပြညတ်တရားကကျွံရဲ့သဘောတဲ့ဟာဂရကိုပုံဆောင်နေတဲ့အဲ့ဒီဟာဂရကတိနာတောင်ပဲတဲ့ဟာဂရကဗာလဲကျွံမစာရရဲ့ကျွံမအဲ့တော့ဟာဂရအသားမွေးပါတယ်မမွေးဘူးမမွေးတယ်ဗာမွေးလဲအစ်ရှမေလာမွေးတယ်ဗာလဲကျွံသူကအမွေခံသားမဟုတ်ဘူးနော်ဒါကြောင့်မလို့အစိုးမအမွေမခံရဘူးတဲ့နှစ်ထုတ်ချင်းခံရတယ်ကျွံဆိုတာကျွံဆိုအချိုးမပြေတော့နှစ်ထုတ်ချင်းခံရမှာပေါ့နော်ပြည်ထောင်စင်ချင်းခံရမှာပေါ့ကျွန်ဟိုသားမမဟုတ်တာဒါကြောင့်မလို့ဟာဂရကအဲ့တိနာတောင်ဖြစ်တယ်တဲ့ယခုရှိတဲ့ဂျေရုရှလင်မြို့မြေကြီးဂျေရုရှလင်အဲ့ဒါတကယ်တော့ဂျေရုရှလင်မြို့ဟောင်းဖြစ်သွားမှာချိန်ကြရင်ဘာလို့ဆိုဗျာဒိတ်ကျမ်းမှာတစ်ချိန်မှာထာဝရကာလကကောင်းရင်နိုင်ငံမှာဂျေရုရှလင်မြို့တစ်ပေါ်လာမှာဖြစ်တယ်ဟာလေလုယာကျမ်းနာမှာဘုန်းကြီးပါစေအဲ့တော့တိနာတောင်ဂျေရုရှလင်မြို့မြေကြီးဂျေရုရှလင်ဖြစ်တဲ့ဟာဂရသည်ကျွန်မဖြစ်သောကြောင့်ကျွံဝဲမွေးဖွားတယ်။သားများနဲ့တကွာကျွံခံရတယ်။ဒါကြောင့်ပြညတ်သဘောနဲ့လှုပ်သမျှအရာအားလုံးကအကျောက်တရားနဲ့လှုပ်တယ်ကျွံမဲတော့။ကျွံဆိုတော့ဘာရလဲ?အခရရတယ်။အခဘာရလဲ?လှုပ်ရင်ရမယ်မလှုပ်ရင်မရဘူး။ဘလောက်ရမလဲ?လှုပ်တော့လောက်ရမယ်။လှုပ်နိုင်တော့ပဲရမယ်။ကျွန်တော်ပြန်ပြောမယ်။ကျွံဆိုဘာရလဲ?အခရရတယ်။အခဘလို့ရတယ်?လှုပ်ရင်ရမယ်မလှုပ်ရင်မရဘူး။ဘလောက်ရလဲ?လှုပ်တော့လောက်ရမယ်။လှုပ်နိုင်တော့လောက်ရမယ်။အကျုံရသဘောဒါပေမဲ့ဘာနဲ့အသက်ရှင်ရလဲအကျောက်တရားနဲ့အသက်ရှင်ရတယ်နော်အကျောက်တရားနဲ့သခင်အိုးလော်အိုးလော်အိုးကျွန်းကျွန်တော်မျိုးကျွန်းကျွန်တော်မျိုးအကျောက်တရားနဲ့မမနဲ့မမရဆော်မှာပဲတစ်တန်ချမှာပဲရိုက်ခံရမှာပဲဒါပေမဲ့ပရိညာတရားတစ်ကကြတော့ဒီလိုလာတယ်အပေါ်မှာရှိသောယေရုရှလင်မြို့မူကခတ်သိမ်းသောငါတို့၏အမိဒီဟုသောကျွန်မမဟုတ်သောမိန်းမဖြစ်သည်စာရာဝေညွန်းတာကျန်းစာလာဒီကသားမဖွာသောအမြုံမှဝမ်းမြောက်တော့သားဖွာခြင်းဝေဒနာကိုမခံသေးသောမိမကျွေးကြော်အော်ဟစ်လော့အချောင်းမူကစွန့်ထားသောမိမသည်လင်ရှိသောမိမထက်သာ၍များသောသားတို့ကိုဖွာမြင်ပြီးဟုလာသည်ညီကိုတို့ငါတို့သည်ဣဇက်ကဲ့သို့ဂတိတော်နှင့်ဆက်ဆိုင်သောသားဖြစ်ကြ၏ခြေတော်ညီကောင်တော်ကပေါ့တို့ခမသားတော်များသခင်ယေရှုခရစ်တော်အသွေးသွန်းလောင်းတော်မူသောပရိညာတရားတဲ့အာမခံအရှင်အဖင်အဲ့ဒီပရိညာတရားကိုတန်ရှင်သောဝိညာဉ်တော်ကအတိပြုပြီးတော့ဝိညာဉ်တော်တရားအဖင်ကျွန်တော်တို့ဒီထိုခမည်းတော်ဘုရားသခင်အနန္တကုရှင်ထာဝရဘုရားရဲ့သားများဖြစ်ကြပါတယ်ဟာလေလုယာကျွန်မဟုတ်ဘူးငါတို့ဒီဣဇက်ကဲ့သို့အမွေခံသားဖြစ်ကြ၏ဂရီတော်နဲ့ဆက်ဆိုင်သောသားဖြစ်ကြ၏သားဆိုရင်ဘာရလဲအမွေရတယ်လှုပ်လှုပ်မလှုပ်လှုပ်အမွေရတယ်အာချင်းတိုင်းအမွေရတယ်။ဘာနဲ့သွားလဲ?တော်ဆက်ချစ်တဲ့သွားတယ်။ကျွမ်းကဘာနဲ့သွားလဲ?အကြောက်တရားနဲ့သွားတယ်။ကျွမ်းကဘာရလဲ?အခရရတယ်။ပါကဘာနဲ့သွားလဲ?တော်ဆက်ချစ်နဲ့သွားတယ်။အချစ်တရားနဲ့သွားတယ်။ပါကဘာရလဲ?အမွေရတယ်။ကျွမ်းကအမွေဘလောက်ရတယ်?လုံနိုင်တော့ရတယ်။ပါကအမွေဘလောက်ရသလဲ?အဖေစီမှာရှိသမျှရတယ်။ဟာလေလုယာ။ဘုရားသခင်နာမဘုန်းကြီးပါစေ။ချစ်တော်ညီကောင်မအပေါင်းတို့ခင်ဗျာ။သားနဲ့မြတ်သခင်ရှိခတော်ဗျာ။ကားလိုက်မှာမှာတုံးတော်အသွေးနဲ့ခမည်းတော်ရှေ့မှာအဲ့ဒီအသွေးကိုတုံးလောင်းပြီးတော့ကျွန်တော်တို့အတွက်ထာဝရကာလအပြည့်လွတ်ခြင်းကိုပြုခဲ့ပြီးဖြစ်ပါတယ်။
ူရဲ့အသက်ကိုပေးခြင်းဖြင့်ဗရိညာဉ်တရားတစ်ကိုအာမခံစေရဝိညာဉ်တော်အပြင်အတည်ပြုခဲ့ပြီးဖြစ်ပါတယ်ဟာလေလုယာအကျုပ်ဒီနေ့ကျွန်တော်ခမည်းတော်ကိုအကျောက်တရားနဲ့အသက်မရှင်ပါနဲ့ကျွန်သဘောနဲ့အသက်မရှင်ပါနဲ့ဗရိညာဉ်တရားတဲ့ရဲ့အာမခံထဲမှာဗရိညာဉ်တရားတစ်ထဲမှာတာအိုးအဖအဖအဖအိုးအဖတာပဲတာသမီးပဲစိုးလိုက်ပါနှွဲ့လိုက်ပါဘာဖြစ်လဲကောင်းရင်ကွင်းနဲ့ခေါင်းလေးနဲ့တိုးဝေးလိုက်ပါဘာဖြစ်လဲကျန်းစာရဲ့ပညာမောရှိရဲ့ပညာအသင်းတော်ရဲ့ပညာအဖွဲ့စည်းရဲ့ပညာအသင်းဖွဲ့ရဲ့ပညာဆရာရဲ့ပညာအသင်းလူကြီးရဲ့ပညာကော်မတီရဲ့ပညာဒီကနေ့အဲ့ဒီပညာတရားဟောင်းတဲ့ကနေပြီးတော့ပညာရဲ့စီရင်ခြင်းတွေကနေပြီးတော့ဘုရားသခင်ကသားတော်မြတ်သခင်ယေရှုခရစ်တော်အဖြစ်ကျွန်တော်တို့ကိုရွေးနှုတ်ထားတဲ့ပညာတရားတစ်ကိုပေးတယ်ပညာတရားတစ်ကိုတည်စေတယ်ပညာတရားတစ်ထဲမှာရှောင်လန်းစေတယ်ပညာတရားတစ်ရဲ့ကောင်းကျိုးချမ်းသာများကိုခံစားစေတယ်ပညာတရားတစ်ရဲ့လွတ်ချင်းကိုမြင်တွေ့စေတယ်ခံစားစေတယ်ပညာတရားချင်းတစ်ရဲ့လမ်းဆန်းခြင်းပညာတရားတစ်ရဲ့လက်ဆက်ခြင်းပညာတရားတစ်ရဲ့လမ်းပြခြင်းပညာတရားတစ်ရဲ့ပို့ဆောင်ခြင်းကိုကျွန်တော်တို့ကိုခံယူစေတယ်ဟာလေလုယာအကြောင်းမလို့ချစ်တော်ညီကောင်မတော်အပေါင်းတို့ဒီကနေ့ကျွန်တော်တို့ဒီပညာတရားရဲ့အောက်ပညာတရားဟောင်းရဲ့အောက်မှာမရှိတော့ဘဲနဲ့ဗရိညာဉ်တရားတည်းရဲ့ပို့ဆောင်ခြင်းတဲမှာနေစဉ်နဲ့အမြဝိညာဉ်တော်ဖျားနဲ့အတူအသက်ရှင်နေရဲ့လောကမှာအောင်မြင်တော်သူများဖြစ်ကြပါစေ။ဘုရားသခင်နှုတ်ကပတ်တော်နဲ့အလျှောက်တိုင်းပေါ်မှာကောင်းချီးပေးပါစေ။အာမင်။